မြန်မာနိုင်ငံရဲ့တစ်တောဖုံးလွှမ်းမှုဧရိယာရဲ့35ရာခိုင်နှုန်းဟာဒီရီတော့တွေဖြစ်တယ်လို့တစ်တောဦးစီးဌာနရဲ့စည်ရင်းတွေကဆိုပါတယ်။မြန်မာနိုင်ငံအနောက်မှာရှိတဲ့ကျွန်းတစ်နဲ့တစ်မှာတစ်တောဧရိယာတွေရောပါလာတယ်လို့ဒီရီတော့ဧရိယာတွေကလည်းဆူဆူရွာပျက်စီးနေတဲ့အနေအထားကိုရင်ဆိုင်နေရပါတယ်။ဒီရီတော့တွေဘာလို့အရေးကြီးလဲဆိုတော့ပထမတစ်ချက်ကတော့ကျွန်တော်တို့ဒီသဘောဝဘေးရန်နေပတ်သက်ပြီးတော့နော်ဒီရိုးလေးရှိရင်သဘောပေးရမှာကိုကျွန်တော်တို့ရှော့ချနိုင်တာပေါ့နော်တစ်ချက်ပေါ့နောက်တစ်ချက်ကတော့ကျွန်တော်တို့စမ်းသပ်ရိတ်ခါဖူလို့လေးပေါ့နော်အဲ့တော့ကျွန်တော်တို့ခုနပြောသလိုဒုတိယတစ်ချက်ကတော့ဒီစမ်းသပ်ရိတ်ခါဖူလို့ရတဲ့ပေါ့နော်တတိယတစ်ချက်ကတော့ကျွန်တော်တို့ဒီရိုးရှိခြင်းအပြင်ဒေတာကံတွေအတွက်ထင်းလောင်စာပေါ့နော်တို့ရဲ့နေ့စဉ်လူမှုဘဝအတွက်လိုအပ်တဲ့တိုင်ညောပေါ့နော်ဒီအိမ်သုံးဆောက်အုံလေးတာလေးတွေလည်းတို့ရနိုင်ဒါရှိရမှာပေါ့နော်နောက်တစ်ခုတော့ဒီရိုးတွေရှိကြတာပြီးတော့ဇီဝမျိုးစုံမျိုးပွဲထိသိမ်းတာပြီးနိုင်တာနောက်တစ်ခါကျွန်တော်တို့ဒီရိုးတွေရှိကြတာဖြစ်လဲဒီဒေတာရဲ့ခုနကပင်လေရေဆန်းကန်ပေါ့နော်ဆန်းကန်ကြီးဝင်ရောက်မှုကိုလည်းအထိုက်လျောက်တားဆီးပြီးနိုင်တယ်နောက်ဆုံးချက်ကတော့ဒီရိုးတွေကအခုကျွန်တော်တို့တကွာလုံးပြောနေတဲ့ဒီကာဗွန်အောက်ဆိုက်ပေါ့နော်ဒီကဘာကြီးပုံွေးလာတဲ့ဖြစ်စေတဲ့ဓာတ်ငွေကိုဆုပ်ယူပြီးတဲ့နေရာမှာလည်းတခြားတော်ရီထက်စာရင်ပြောပို့ပြီးတော့ဆုပ်ပြီးနိုင်တဲ့အနေအထားရှိတဲ့အတွက်ကြောင့်ဒါဆိုရင်ဒီတော့ရဲ့အရေးကြီးတဲ့ကဏ္ဍပို့ပြီးတော့ပေါ်လွင်နေတာမြမဒီရောတွေဟာအလင်းအမြန်ဆုံးရှုံးလာရမှာအေယာဝရီမြို့ဝကျွမော်ဒေသမှာချီးရဲ့ဒီရောပျက်စီးမှုဟာအဆိုးဆုံးလို့ဆိုရမယ့်အခြေအနေကိုရောက်ရှိနေပါတယ်အထူးသဖြင့်တော့ကျွန်တော်အေယာဝရီမြို့ဝကျွမော်မှာဆိုရင်ကျွန်တော်တို့ဒီရောပြုံးနေမှုဟာတခြားတိုင်းနဲ့နှစ်ခုတည်းဆိုင်တခြားဒေသကြီးနှစ်ခုတည်းဆိုင်ပို့ပြီးတော့များပြားတော့เนาะကျွန်တော်တို့အထင်ကတော့လက်ရှိ area မှာဆိုရင်ဒီရောစုပေါင်းက10000ခန့်နှုန်းနဲ့15000ခန့်လုံးကြားတော့ပဲကျွန်တော်တို့ကျွန်တော်ထင်တာပေါ့လူနေထူတက်တဲ့မြို့ဝကျွန်းပေါ်ဒေသမှာဒီရောပြုံးတီးစေခဲ့တဲ့အကြောင်းအချက်တွေအများကြီးရှိနေခဲ့ပါတယ်ဒီရောတွေကိုထုတ်ပြီးလုပ်ငန်းအမျိုးမျိုးမှာသုံးစွဲခဲ့ကြပါတယ်ချင်းမီသွေးစတဲ့လောင်စာလိုအပ်မှုတွေအတွက်လည်းဒီရိုးတွေကိုအလုံးစုံခုတ်ထွင်ခဲ့ကြပါတယ်။လေယာဉ်လုပ်ငန်းနဲ့ငါးပစုံကန်ဒီစောက်ဖို့အတွက်လည်းခုတ်ထွင်ခဲ့ကြပါတယ်။အဲ့ဒီလိုအကြောင်းမျိုးမျိုးနဲ့ခုတ်ခဲ့ရကနေအခုတော့ဒီရိုးတွေဟာ ARR တိုင်းမှာကြောက်စရာကောင်းလောက်အောင်တော်ပြုံခဲ့ရတဲ့အခြေအနေတွေကိုကြုံတွေ့နေရပါပြီ။ရခိုင်နဲ့တနင်္သာရီမှာကြန့်ရှိနေသေးတဲ့ဒီရိုးတွေဟာဆိုးရွားတဲ့တော်ပြုံတီးမှုတွေဖြစ်သေးပေမဲ့တော်ရဲ့အရေးအသွေးကတော့ကျဆင်းနေခဲ့ပြီးဒီတော်တွင်တစ်ခုတ်လို့မှုနှုံနေဟာလဲပုံမမြင့်တက်လာနေပါတယ်။ဒီတော် area မှာနေထိုင်တဲ့ဒေသခံတဦးကတော့သူတို့ရှာဖွေရတဲ့ကဏ္ဍပစုံတွေဟာဒီတော်တွေရှိမှနေထိုင်ရှင်သန်နိုင်မှာဖြစ်တယ်လို့ဆိုပါတယ်။ဒီတော်တွေမှာကဏ္ဍပစုံခိုအောင်မှုတွေရှိတဲ့အတွက်ဒေသခံတွေအတွက်ဝင်ငွေရရှိစေနိုင်ပါတယ်။ဒါအတွက်ကြောင့်ဒီရီတော်ရှင်သန်ဖွံ့ဖြိုးမှုရာဟာဒီရီတော်ဒေတာမှာနေထိုင်တဲ့ဒေတာခံတွေအတွက်အလွန်အရေးပါတဲ့ကိစ္စတစ်ခုလည်းဖြစ်နေပါတယ်။ဒီရီတော်နေရာတွေမှာခုတ်ထွင်ပြီးရွာတွေတည်ပြီးနေထိုင်ကြတာမျိုးတွေဟာညားပြားလာပါတယ်။အဲ့ဒီလိုနေရာတွေမှာပင်လယ်ကရေလိုင်းတွေကရွာကိုတိုးဝင်လာတာမျိုးတွေလည်းရှိပါတယ်။2008ခုနှစ်နာဂတ်ဆိုင်ကလုန်းမုန်တိုင်းတိုက်ခတ်ပြီးနောက် NGO ရဲ့ထောက်ပံ့ကူညီမှုနဲ့ဘုဂလီမော်ကျုံငပုတော်လက်ပုတ်တာစတဲ့မြို့နယ်တွေမှာဒီရီတော်တွေပြန်လည်စိုက်ပျိုးဖြစ်ထွန်းလာခဲ့ပေမဲ့ဆုံးရှုံးသွားခဲ့တဲ့အနေအထားကိုဖြည့်ဆည်းနိုင်ဖို့ကတော့ကွာဝေးနေစေဖြစ်ပါတယ်။တိုင်းတော်ဆူရဘက်မှာလည်းပါရှိလဲဆိုတော့ဒီရီတော်ဌာနကွယ်ပေါ့နော်တတော်ဦးစီးဌာနအောက်မှာဒီရီတော်ဌာနကွယ်လေးတစ်ခုတည်ထောင်ပြီးတော့ဒီရီတော်တွေနဲ့ကမ်းလန်းဒေသဒီပေါင်းရင်ထိန်းသိမ်းရေးကိုဆောင်ရွက်ဖို့ပေါ့နော်။ဒါလေးလည်းသူတို့အစဉ်ဆွဲပြီးတော့ဆောင်ရွက်နေပါတယ်။ဒါတော့အစိုးရဘက်ကလည်းဒီခြေလမ်းနဲ့တွားနေလို့တစ်ဖက်မှာဒီ civil society ဘက်ကလည်းဒီခြေလမ်းနဲ့တွားနေတာเนาะဒီရောထိသိမ်းရေးလုပ်ငန်းတွေကိုလှုပ်ဆောင်နိုင်ဖို့အစိုးရနဲ့လူမှုခြေပြုလူမှုရေးအဖွဲ့အစည်းတွေပူးပေါင်းဆောင်ရွက်ရုံသာမကဒေတာခံပြည်သူတွေရဲ့အကြောင်းမှာဒီတော့ရဲ့အရေးပေါ်မှုတွေကိုပုံမှန်သိရှိလာအောင်ဆောင်ရွက်ပေးသင့်ပါတယ်ဒါအပြင်ဒေတာခံပြည်သူတွေအတွက်အလုပ်ကိုင်အခွင့်အလမ်းတွေကိုလည်းပုံမအစဉ်ပြေအောင်ဖန်တီးပေးပြီးဒီရီတော်တွေကိုချစ်မြတ်နူပြီးထိမ့်သိမ့်လို့စိတ်မြမလာအောင်လဲဆောင်ရက်တင်တဲ့အချိန်ဖြစ်ကြောင်းကိုတင်ပြလိုက်ရပါတယ်ရှင်